ခရစ္စတိုဇိုလင်းနဲ့အာဆင်နယ်ရဲ့နောက်ထပ်စမ်းသပ်မှုဂျီနိုဝါတဲ့ပွဲမှာအာတီတာဘာတွေစမ်းသပ်မလဲ Facebook TikTok နဲ့ YouTube မှာကြည့်ရှုတဲ့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာအရှာအာဆင်နယ်ခွန်တန်းကနေပြန်လဲကြိုဆိုလိုက်ပါတယ်အာဆင်နယ်ပြည်သက်တို့ခင်ဗျာရာဒီတင်မစားခင်အာဆင်နယ်ရဲ့ pre-season ခီးစဉ်ကတော့တဆင့်ပြီးတဆင့်ရှေ့ဆက်လာနေပါပြီဇူလိုင်လ25ရက်နေ့မှာအမ်ကေတွန်းကို3ဂိုးပြတ်နဲ့အနိုင်ရပြီးတဲ့နောက်အခုတော့အာဆင်နယ်ဟာစပိန်မြို့ကိုခီးထွက်ပြီးဂျီနိုဟာနဲ့ဩဂတ်စ်1ရက်နေ့မှာရာသီကြိုရှေ့စစ်ပွဲကစားသွားတော့မှာဖြစ်ပါတယ်ဒီပွဲကိုဂျီနိုဟာရဲ့မြူနစ်ပဲကွင်းမှာကစားမှာဖြစ်ပြီး UK စံတော်ချိန်ည9:00 နာရီမှာစတင်မှာဖြစ်ပါတယ်ဒါပေမဲ့ဒီပွဲဟာရိုးရိုးပရီပွဲတစ်ပွဲထပ်ပိုပြီးစိတ်ဝင်စားစရာကောင်းပါတယ်ဘာကြောင့်လဲဆိုတော့အမ်ကေဒိုနဲ့ပွဲမှာအာတီတာရဲ့အသင်းက 3C နဲ့အနိုင်ရခဲ့ပေမဲ့ဂျီနိုဟာကတော့ပုံမခတ်ခဲတဲ့စံတမှုတစ်ခုဖြစ်လာနိုင်ပါတယ်အထူးသဖြင့်အာတီတာအနေနဲ့ဒီပွဲမှာအသင်းရဲ့အဓိကကစားသမားတွေကိုဘယ်လောက်အထိအသုံးပြုမလဲလူငယ်ကစားသမားတွေနဲ့ပထမအသင်းကကစားသမားတွေနဲ့ဘယ်လိုပေါင်းစပ်မလဲဆိုတာကိုစောင့်ကြည့်ရမှာဖြစ်ပါတယ်ဒါအပြင်အာဆင်နယ်ပြည်သက်တွေအနေနဲ့အာယုံဆိုင်မှုအကားတော့အသစ်ခေါ်ထားတဲ့ခရစ္စတိုဇိုလစ်ရဲ့စီကိုရောက်ရှိနေမှာဖြစ်ပါတယ်ခေအာတီတာကလည်းခရစ္စတိုဇိုလစ်ကို pre-season ပြင်ဆင်မှုထဲမှာအချိန်မဆွဲပဲအသင်းနဲ့ပေါင်းစပ်နေတယ်လို့လည်းသတင်းတွေမှာတွေ့ရပါတယ်အားကြောင့်ဂျီနိုဝါနဲ့ပွဲမှာခရစ္စတိုဇိုလစ်ရဲ့ကစားပုံတောင်မန်ကနေဘယ်လောက်အထိအန်ဒီပြုတ်နိုင်မလဲအာဆင်နယ်ရဲ့တိုက်စစ်စနစ်နဲ့ဘယ်လောက်အထိလိုက်ဖက်နိုင်မလဲဆိုတာကိုစောင့်ကြည့်ရမယ့်အချက်ကြီးတစ်ခုဖြစ်လာပါတယ်နောက်ထပ်အရေးကြီးတာကဒီပွဲရဲ့ရလဒ်ထက်အာတီတာအနေနဲ့ရာသီသစ်အတွက်သူလိုချင်တဲ့ကစားပုံကိုဘယ်လောက်အထိတိစောက်နိုင်ပြီလဲဆိုတာကပိုအရေးကြီးပါတယ် pre-season ဆိုတာရလဒ်အတွက်ပဲကစားတာမဟုတ်ပဲအသင်းရဲ့ကစားသမားတွေရဲ့ကြံ့ခိုင်မှုအခြေအနေကစားသမားအသစ်တွေရဲ့ပေါင်းစည်းမှု tactical system နဲ့ပွဲထွက်လူစင်း17ယောက်အတွက်ပြင်ဆင်မှုတွေကိုစမ်းသပ်တဲ့အချိန်ဖြစ်ပါတယ်။ဒါကြောင့်ဂျီနိုဝါနဲ့ပွဲမှာအာဆင်နယ်ပြည်သက်တွေစောင့်ကြည့်သင့်တာကနံပါတ်1အာတီတာရဲ့ formation နဲ့ tactical plan နံပါတ်2ခရစ္စတိုဇိုလီရဲ့အာဆင်နယ်ပထမအသင်းနဲ့ချိတ်ဆက်ကစားနိုင်မှုနံပါတ်3လူငယ်ကစားသမားအသစ်တွေရဲ့ performance နံပါတ်4အသင်းရဲ့president နဲ့ vital ကစားပုံနံပါတ်5ပြီးခဲ့တဲ့ရာသီကအဓိကကစားသမားတွေနဲ့အသင်းဝင်လာတဲ့ကစားသမားတွေဘယ်လောက်အထိနားလည်မှုရရှိနိုင်မလဲဆိုတာဖြစ်ပါတယ် pre-season schedule အရာဂျီနိုဝါနဲ့ပွဲပြီးရင်အာဆင်နယ်ဟာ Real Betis ဒေါ့မွန်နဲ့အမေရိကကစားပြီးကိုမိုနဲ့လည်းဆက်လက်ဆန်းသက်သွားမှာဖြစ်ပါတယ်ဩဂတ်16ရက်နေ့မှာတော့ Man City နဲ့ Community တိုင်းကစားသွားဖို့ရှိပါတယ်ဒါကြောင့်ဂျီနိုဝါနဲ့ပွဲဟာအာဆင်နယ်ရဲ့ရာသီကြိုပြင်ဆင်မှုထဲမှာအရေးကြီးတဲ့နောက်ထပ်ခြေလှမ်းတစ်ခုဖြစ်လာမှာသိကြပါ